အားလုံးမင်္ဂလာပါခင်ဗျာ XA Buyer ရဲ့စက်တင်ဘာ22ရက်နေ့အတွက် Store HA ရဲ့အဖြစ်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ Store HA ရဲ့အဖြစ်ကိုရရှိသွားခြင်းအဖြစ်မီလီယံနဲ့ချီတဲ့ point တွေကို free ရမှာဖြစ်ပြီးတော့ရရှိလာတဲ့ point တွေကို Quiper Hour တိုးတဲ့နေရာမှာအသုံးပြုနိုင်ပါတယ် Quiper Hour များများရလေ Airdrop ရရှိတဲ့အခါမှာပုံပုံများပြတဲ့ Airdrop ကိုရရှိမှာပဲဖြစ်ပါတယ် Store HA ရဲ့အဖြစ်ကိုထက်ဖို့ Button Navigation မှာရှိတဲ့ City ဆိုတာလေးကိုနေပေးလိုက်ပါထက်ဆက်ပြီးတော့ကကျွဲပုတ်လေးနဲ့ investment ကိုနေပြရမှာပဲဖြစ်ပါတယ်ဒီထဲကိုရောက်ရှိလာတဲ့အခါမှာ question map 3ခုကိုမြင်တွေ့ရမှာဖြစ်ပြီးတော့တစ်ခုချင်းစီကိုမန်အောင်ဖြည့်ပြရမှာပဲဖြစ်ပါတယ်ပထမတစ်ခုကိုဖြည့်ဖို့အတွက်ကားပုတ်လေးကိုနေပြလိုက်ပါမယ်အကောင်လုံးဆွဲနေပြလိုက်မယ် away black key ဆိုတဲ့လေးကိုနေပြလိုက်ပါမယ်ပထမတစ်ခုကိုရရှိသွားပြီဖြစ်ပါတယ်ဒုတိယတစ်ခုကိုရရပါမယ်ဒုတိယတစ်ခုကဒီမှာတွေ့မြင်နေရတဲ့ rocket ပုတ်လေးဖြစ်ပါတယ်အကောင်လုံးဆွဲနေပြလိုက် away black key ဆိုတဲ့လေးကိုနေလိုက်ပါI'm a code investor ဆိုပြီးတော့ထပ်နေပါမယ်။နောက်ဆုံးတစ်ခုနေဖို့အတွက် hamster ပုံလေးနေမယ်။အကုန်လုံးဆွဲတင်မယ် I will be lucky ဆိုတာလေးကိုရွေးချယ်ပေးလိုက်တဲ့အခါမှာတုတ်ခုလုံးကိုအောင်မြင်စွာရရှိသွားပြီဖြစ်ပါတယ်။ဆိုတော့တုတ်ခုလုံးရဲ့အဖြေကဒါလေးပါ။ဟေး Okay ဆိုတော့ခုနကပြလိုက်ပြီးသွားပါပြီနော်။ကျွန်တော်ဒီမှာ error လေးတစ်ချက်တက်သွားတော့။ Yeah ဆိုတော့နောက်ထပ် video မှာတွေ့ပါမယ်။အားလုံး thank you ပါခင်ဗျာ။